ตะชินตะตะမဟုတ်ဘူးဒါဒါလုံးဝအဝေးစားတတ်တတ် fashion တတ်တတ်မဟုတ်ဘူးဒါဘဝနဲ့ပတ်သက်ပြီးသူ့မှာလေးနေတဲ့ဓမ္မနာတွေရှိနေတာပဲဆိုပြီးတော့သဘောကျပြီးအဲ့ဒီ interview လေးကနေသဘောကျပြီးတော့ဘဝတစ်ခုရွေးချယ်လိုက်တာဒါဆိုရင်ငါဘဝကဘလို့ရှင်းတန်နေထိုင်မလဲဆိုတဲ့အခါကျတော့ဒါအရေးကြီးတာလေအပိုင်းမှာဒီပန်းကိုဘဝဖြစ်ခံတယ်လို့ဘယ်လိုလဲတော်တော်များများကဒါကိုပရိုက်တာအဖွဲ့လို့ထင်နေကြတယ်။မမတော့ဒါပရိုက်တာမဟုတ်ဘူးကြ။ဒါကကျွန်တော်တို့ကလူမှုလှုပ်ရှားမှုတစ်ခုပေါ့ယုံကြည်ရာခံယူချက်ကိုစီနဲ့ဘွားကိုရှင်သန်နေထိုင်ကြတဲ့လူငယ်တွေထဲမှာပန့်စတိုင်နဲ့နေထိုင်မှုဘွားကိုတိဆောက်ထားကြသူလူငယ်တွေလည်းရှိနေပါတယ်။နေထိုင်မှုပုံစံတွေဝတ်စားစင်ရင်မှုထူးခြားပေမဲ့ဘွားကိုကိုယ်တိုင်စူးစမ်းရက်တည်နေကြတဲ့ဒီလူငယ်တွေနဲ့စူးစီးထားတဲ့ Food Not ဘုန်းဆိုတဲ့အဖွဲ့ရဲ့လူမှုလှုပ်ရှားမှုအကြောင်းကိုသူတို့တွေရဲ့ဘွားကိုခံယူရက်တည်မှုပုံရိပ်တွေကိုလည်းတင်ဆက်ထားပါတယ်။ရှုစားကြည့်အောင်ပါ။လူမှုလှုပ်ရှားမှုတစ်ခုမှာကျွန်တော်တို့ဒီလူသားတယောက်ဘိုက်ဆာနေတဲ့လူသားတယောက်ကိုအစားအသောက်ပေးလိုက်ရင်သူဝသွားမယ်အထိကမှလည်းပြီးသွားပြီအဒီရဲ့နောက်ွယ်ရဲ့နောက်ဆက်တွဲတွေတက်မှာလူသားတော့အကျိုးအားကြောင့်ဘာညာကြီးမရှိတဲ့အဲ့ဒီဟာကြီးမဟုတ်ဘူးဗျာတလားအဓိကကဒီလူလူချင်းစာနာထောက်ထားမှုကိုဦးစားပေးတယ်ဒါလူမှုလှုပ်ရှားမှုဖြစ်တယ်ပြီးတော့လောကကြီးမှာအစားအသောက်တွေလိုအပ်တယ်ဆလနာတွေအလောက်မလိုဘူးဆိုတော့မူမန်းကိုလည်းပြကျင်တယ်ပြီးလို့ရှိရင်ပါလေဒီလူတွေတော်တော်များများဝင်များဖို့တဖြည်းဖြည်းနဲ့ကြောက်လာတယ်thanks နိုင်ရင်ချင်းမှုပုံစံနဲ့နေထိုင်ပြီးဘဝကိုတိဆောက်ထားကြတဲ့ food not ဘုံလူငယ်တွေဟာလမ်းဘေးကကလေးတွေရန်ကုန်မြို့စင်ကြီးဘုံရက်ကွက်ကလက်လုံလက်စာမိသားစုတွေကိုအစားအသောက်စာရေးကိရိယာနဲ့စိတ်ဓာတ်ခွန်အားမြင့်တင်ပေးတဲ့အစီအစဉ်တွေတပိုင်းတပိုင်းမျှဝေပြုလုပ်ပေးနေတာဖြစ်ပါတယ်။ဘာလို့လဲတိုင်ပြီးတော့ငါတို့ရန်ကုန်မှာ food not ဘုံလို့ခြံမှုစာရင်ကောင်းမလား။ဘာကြောင့်လဲဆိုတော့အဲ့တော့ကျွန်တော်တို့ကလမ်းဘေးမှာပန်းဆိုင်လေးဖွင့်တာကျွန်တော်တို့ရှိမှပွားနေတဲ့အဖိုးဖွားလေးပတ်စံလိုက်တောင်းနေတာလေးဒါမှမဟုတ်ကလေးလေးတွေတကယ်ကိုဒီစုလေးကြော်ကြီးမှာများတော့โอเคငါတို့ကစားလို့ကြမှာဆိုပေါ်လာတယ်ရတယ်โอเคလုံးကြမယ်ဆိုပြီးကျွန်တော်တို့ဖုန်တော်ဘုံပရိုဂရမ်ကို2013မှာလုပ်ဖြစ်တယ်လုပ်ဖြစ်ဆိုတော့တော်တော်များများကဒါကိုပရိုက်တာအဖွဲ့လို့ထင်နေကြတယ်မမတော့ဒါပရိုက်တာမဟုတ်ဘူးကဒါကကျွန်တော်တို့ကလူမှုလှုပ်ရှားမှုတစ်ခုပေါ့ပရိုက်တာနဲ့လူမှုလှုပ်ရှားမှုနဲ့ဘာကွာလဲဆိုတော့ကျွန်တော်ကတော့ပရိုက်တာနဲ့ပတ်သက်ပြီးတော့နားလည်ထားတာပေါ့ကိုကျိုးစုံပြီးအများကျဆောင်ရက်တယ်ဆိုရမှာပါကျွန်တော်တို့မှာကိုကျိုးစုံနိုင်တော့လုံးဝမရှိသေးဘူးကအဲ့ဒါကနောက်တစ်ခုကကျတော့ကျွန်တော်တို့လုပ်နေတဲ့အလုပ်တွေကဘယ်လိုကောင်းလဲတခုခုမျောဝိုးပြီးလုပ်တာမဟုတ်ဘူးကအစားအသောက်မျှဝေတဲ့အစီအစဉ်ကို Food Not Bone Punk လူငယ်အဖွဲ့ဟာအပတ်စဉ်တောက်ကြနေ့ညတိုင်းရန်ကုန်မြို့ရဲ့လမ်းတစ်လျှောက်ကကလင်းငယ်တွေနဲ့ပြည်သားစုတွေရှိရာစီကိုတွားရောက်ဝေငှလာခဲ့ကြတာ2013ခုနှစ်အဖွဲ့စတင်ဖွဲ့စည်းစအချိန်ကလေးကအခုအချိန်ထိပါလူလူလူမြင်နေဆိုတဲ့အတွင်းနဲ့အလုပ်လုပ်တာဒီဟာကိုလုံးတဲ့တွေးလိုက်လို့ကျွန်တော်ပေါ်လိုက်စုံတယ်ပြောကြရတယ်ဗျာပြောကြရတယ်ဆိုတာအတိတ်ပဲရှိအောင်ပြောတယ်အတိတ်ပဲမဲ့တဲ့စကလုံးတစ်လုံးမှမပါဘူးဒါပေမဲ့ကျွန်တော်ကအတိတ်ပဲရှိရမယ်လူတွေမှာအသက်ရှင်ပြီးအတိတ်ပဲမဲ့တဲ့လူတွေအများကြီးပဲလူရဲ့တန်းလျှောက်ဆဲရှိရင်ရှိမယ်ဗျာတန်း80ရှိဒါပေမဲ့အတိတ်ပဲမဲ့တဲ့လူတွေကြားထဲမှာကျွန်တော်ကရှင်းလန်းလာတဲ့ခါကျတော့အတိတ်ပဲမဲ့တဲ့လူတွေဒ
ီမက်ဆေ့တွေပေးညွှန်ထားတယ်ကျွန်တော်လုပ်တယ်ဒါပဲ Punkstein လူနေမှုပုံစံတွေထဲမှာဂီတဝှက်စားစင်မှုသဘင်ပုံစံအတွေးခေါ်ခံယူချက်စတာတွေကိုကိုယုံကြည်ရာအားကြရာကနေအစပြုပြောင်းလဲပြီးနေထိုင်ခဲ့ကြတဲ့လူငယ်တွေပါတကယ်တော့တော့ဒီအသက်15 16လောက်တုန်းကတော့ဒါကတော့ဒီ fashion တစ်ခုပေါ့နော်ဒီ fashion တစ်ခုမှာယူသွမှုတစ်ခုပဲရှိတာပေါ့လေးလိုက်လေးလိုက်ကျွန်တော်တို့ငယ်တော့ဆိုလို့ရှိရင်တော့ဒီလိုမျိုးဖုန်းတွေ internet တွေမပေါ်သေးဘူးမပေါ်လင်သေးဘူးပေါ့ကျွန်တော်တို့ဒီတိုင်းကွန်ပျူတာဆိုင်တွေတွားတယ်ကျွန်တော်အဲ့လိုမျိုးလေးလိုက်ရင်ပြီးတော့ဒီတမိုင်းဒီအထွေးထွေးနဲ့ဒီကိုဗစ်ရဲ့အဝတ်အစားပေါ့နော်တခုပေါ်မှာဒီအနှစ်သာရတစ်ခုရှိဘူးရှိတယ်ဆိုတော့ကျွန်တော်တို့လေးလိုက်လေးလိုက်ရင်အတိတ်ပဲအများကြီးထွက်လာထွက်လာခြင်းမှာဒါကျွန်တော်တို့ရဲ့ဒီဝတ်စားစင်မှုကဘာဘလို့ຢာနဲ့မှမတူတော့ဘဲနဲ့ဒီတော်လန်ပုံငယ်မှုတွေဆိုတာကျွန်တော်တို့လက်နဲ့ကံပြီးတော်လန်ပုံငယ်နေတဲ့ဒါစင်းနေမဟုတ်တော့ဘူးဒါပေမဲ့ကျွန်တော်တို့ငြိမ်းချမ်းမှုတစ်ခုနဲ့ကျွန်တော်တို့လိုချင်တဲ့လူသားတယောက်နဲ့ချစ်ချင်းတရားဆိုတဲ့ဟာ lifestyle ပေါ့အဲ့ဒီမှာကျွန်တော်တို့တွေ့ပြီးတော့အာဒါကြီးကကျွန်တော်တို့အတွက်ဒီဒစင်ကြီးကအလုံးဝပေါ်ပါရဲ့လွတ်လပ်တယ်ဝင်တော့မရရှေးဦးဆွေယဉ်ကျေးမှုတွေကိုးကွယ်ယုံကြည်မှုတွေယဉ်ကျေးမှုနဲ့ဆက်နွယ်နေတဲ့လူနေမှုဘဝပုံစံတွေကြားမှာဒီလူငယ်တွေအတွက်ကြီးမားတဲ့စင်ကိုချက်တွေကိုလည်းရင်ဆိုင်နေကြရပါတယ်တားစုရဲ့အမြင်မှာအော် तू ကလူကြီးတယောက်ပါလားဆိုရဲဟာဖြစ်သွားတဲ့အချိန်မှာညီမကိုတိတ်ပြီးတော့အဲ့လိုအရင်လို control မပေးတော့ခုထိလည်းအမေကတော့တွေ့ရင်ပြောတော့မနော်ဟဲ့နင်တွေ့ထမ်းထွန်းတော့နော်နင်မှာအများကြီးဖြစ်နေပြီအဲ့လိုမျိုးတော့ပြောတာပေါ့ဒါပေမဲ့တကယ်တမ်းနေ့စဉ်ဘဝမှာကြတော့အဲ့လိုမျိုးမိသားစုကကိုယ်လူကြီးတယောက်လို့တတ်မှတ်လိုက်တဲ့အကြောင်းမလို့အဲ့လိုမျိုးအရင် control လုပ်တာမျိုးမရှိတော့ဘူးပဝင်းချင်းကတော့ဘယ်လိုပြောမလဲပထမဆုံးပြောရရင်ဒီအလုတ်ပေါ့နော်အလုတ်ရှာရတာတော့တော်တော်လေးခက်ခဲတယ်ခက်ခဲရဲ့ဆိုတာညီမ reject ခဏခဏလောက်ခံရတယ်ဘာလို့ဆိုညီမဒီ PS နေဖြုတ်ခိုင်းနေညီမမဖြုတ်ချင်ဘူးမဖြုတ်နိုင်ဘူးနောက်ညီမခန္ဓာကိုယ်မှာတက်တူးရေပေါ့နော်ဒါတော်တော်များများမြင်ရတဲ့နေရာတွေမှာဖြစ်နေရပေါ့အဲ့ခါကျတော့ဟိုတက်တူးရေရှိရောမကြိုက်ဘူးအဲ့လိုမျိုးတွေတော့ရှိရပေါ့နော် social network တွေအလွယ်တကူအသုံးပြုလာနိုင်တဲ့ဒီနေ့ခေတ်အခြေအနေမှာနေမြေဒေသအစုံမှာရှိနေကြတဲ့ဖန့်လူငယ်တွေကြားအချင်းချင်းချိတ်ဆက်မိရာကနေဝါသနာနဲ့ခံယူချက်တူညီကြသူဖန့်လူငယ်တွေအနေနဲ့အတူတကွနေထိုင်လုပ်ကိုင်လာနိုင်ကြပါတယ်ဖန့်စတိုင်လူနေမှုပုံစံတွေကြောင့်ပတ်ဝန်းကျင်မှာအလုပ်ကိုင်ရဖို့ခက်ခဲနေကြရာကနေသူတို့ဘဝရည်တည်ရေးအတွက် Punkstein တစိမ့်ရိုက်လုပ်ငန်းဖန့်အသုံးဆောင်ပစ္စည်းတွေနဲ့သူတို့ကိုယ်တိုင်ဖန်တီးထားတဲ့လူသုံးကုန်ပစ္စည်းတွေကိုကိုယ်တိုင်ရောင်းချပြီးဘဝရည်တည်နေကြပါတယ်ဒီလုပ်ငန်းနဲ့ဘယ်လိုဆက်သွယ်မလဲဆိုတော့အကြီးအမတိုင်ငယ်တော့ဟာကျွန်တော်ကဟိုတယ်တစ်ခုမှလုပ်တယ်လုပ်ရင်းနဲ့ကိုကျော်နဲ့စကားပြောမိနေတယ်ဟောဒီသူများလုံးမလုပ်တော့ဘူးငါတို့လုပ်ပုံကတော့ပဲလုပ်ကြမယ်ဆိုပြီးတော့အဲစုလေးမှာစိုင်းစောက်ဖွင့်တော့လမ်းမေးစိုင်းစောက်ဖွင့်နေတယ်တဖြည်းဖြည်းဖြည်းနဲ့ငါတို့တစိမ့်ရိုက်လုပ်ငန်းလုပ်ကြမယ်ဆိုပြီးတော့စလုပ်မိပါတော့။ငွေ5နှစ်လောက်တော့ခန်းနေတယ်။မင်းတို့ကအမ်းမရှိဘူးလား။အဲ့ဒီချုပ်တယ်လား။အခုဆိုရင်ဒီပန့်နေတဲ့မှာမှဟိုအလုတ်ဟိုဖြစ်တဲ့လူတွေနဲ့ပါအလုတ်အကင်ခက်ခဲရှိတဲ့လူတွေပါအဲ့ဒီမှာ screen printing မှာပြန် run ပြီးတော့အတတ်ပညာတွေပါသင်ပေးပါပေးနဲ့အဲ့လိုမျိုးလက်ပတ်တာပေါ့အနာဂတ်စိတ်ကူးကတော့အဲ့လိုမျိုး project လုပ်ငန်းတွေများများလုပ်ပြီးတော့လက်ရှိမြန်မာနိုင်ငံမှာပတ်ငြိယူသွတ်တဲ့လူငယ်တွေအလုပ်ကင်ခွင်လန်းတိုင်ပတ်နေတဲ့လူငယ်တွေကိုကိုတတ်နိုင်တဲ့အပိုင်းကနေကူညီနေတာပေါ့အနာဂတ်မှာဘာသောကျွန်တော်တို့ဒီ Punk Live မှာကကျွန်တော်ပုံစံနဲ့ interview ရင်ကျွန်တော်တို့သဘင်ညှက်ခိုင်းမယ်နှစ်ပေါက်ချွတ်ခိုင်းမယ်တတ်တူးနဲ့အဆင်မပြေဘူးဆိုတဲ့အဲ့ဒီဟာတွေရှိတယ်ဗျာကျွန်တော်ရဲ့ဆိုင်ရူတို့ဂယူမဆိုင်ဘူးယုံကြည်ရာနဲ့လွတ်လပ်မှုကိုရှာဖွေပြီးဖန့်စတိုင်လူနေမှုပုံစံကိုနေထိုင်နေကြသူဖူနော့ဘုံဖန့်လူငယ်တွေမှာတူညီချက်တစ်ခုရှိနေကြပါတယ်ရှင်လေးဟာသူတို့တွေခေးပွားရဲ့ခဏတာဟုတ်တယ်မလားကြောချင်းချင်းမှာတယောက်နဲ့တယောက်နဲ့ဘာဖြစ်လို့မုန်းနေကြမှာလဲဟုတ်တယ်မလားသူတို့တွေတယောက်တယောက်နဲ့ဝေများကြမယ်သိလို့ကာရအဲမထိန်ကျင်တဲ့သိလို့အကိုကြီးတွေကိုသူလို့မိတာတရားကိုချင်းစာတရားနဲ့လူမှုပတ်ဝန်းကျင်မှာတပိုင်းတတိုင်းမျှဝေတဲ့အစီအစဉ်တွေဆောင်ရွက်ရင်းငင်းချမ်းရေးကိုရှာဖွေတိဆောက်လိုကြတဲ့လူငယ်တွေပဲဖြစ်ပါတယ်